တွေကို MBC ကလည်းပေးထားပြီပြီးလို့ရှိရင်ထိုပုံကိုယ်တွေကိုနိုင်ငံသားဖြစ်ခွင့်ဆိုတာဘသူရှိလဲဘသူကနိုင်ငံသားဖြစ်ခွင့်ရှိလဲရှိတယ်ဆိုတဲ့အပေါ်မှာတော့ကျမတို့အနေနဲ့ကရခိုင်ပြည်တစ်ခုထဲမှာပဲရှိရမယ်ဆိုတာမသိတော့ဘူးသွားတဲ့နဲ့သွားလာခွင့်ကိုပြုသင့်တယ်ဟုတ်ကတ်ကန်ဆောင်ခွင့်ပေးထားပြီဆိုလို့ရှိရင်ကတ်ကန်ဆောင်ခွင့်နဲ့ပေးထားတယ်ပြီးလို့ရှိရင်တတ်မှတ်ထားတဲ့ area မှာပဲနေရမယ်ဆိုတာတော့မဖြစ်သင့်ဘူးပြီးလို့ရှိရင်ဒီပုံကိုယ်တွေဟာဆိုလို့ရှိရင်ရခိုင်ပြည်တက်တဲမှာပဲနေရမယ်ဆိုပြီးတော့မှအာကြည့်ပြန်တော့လေရခိုင်ပြည်အတွက်မကောင်းတယ်လို့ဟိုကန်တက်ခံထားရတဲ့လူတွေလည်းတက်လည်းမကောင်းဘူးတနည်းအားဖြင့်ဆိုလို့ရှိရင်နိုင်ငံတကာအနေနဲ့လည်းမကောင်းဘူးဘာပဲဖြစ်ဖြစ်သူတို့တွေကိုကတ်ပေးတယ်ပြီးလို့ရှိရင်နိုင်ငံသားပြည်တယ်ဆိုလို့ရှိရင်တော့ตั้วละขึ้นโนไปอ่ะมั้ยบตูเนี่ยနိုင်ငံသားပေးသိမ့်တယ်မပေးသိမ့်တယ်ဆိုတာကတော့ကျမတို့เนี่ยမဆိုင်ဘူးအစိုးရเนี่ยပဲဆိုင်တယ်ဘตูဒီကိုကပေးသိမ့်တယ်ဆိုတာမပေးသိမ့်စားကျမတို့เนี่ยမဆိုင်ဘူးအသေးချာစီစစ်ပြီးတော့ပေးပါဒါကိုပဲပြောရှင်တယ်ပေးတယ်ဆိုလို့ရှင်တော့ရထားတဲ့လူကတော့ဟိုမောင်တို့ area မှာပဲနေရမယ်ရခိုင်ပြည်မှာပဲနေရမယ်ဆိုလို့ရှင်အာရခိုင်တွေအတွက်လည်းစဉ်းစားရမယ်ထိုတတ်မှတ်ခံထားတဲ့လူတွေတက်လည်းစဉ်းစားရမယ်ရခိုင် area အတွက်လည်းစဉ်းစားရမယ်အမရခိုင်မှာဆိုရင်ပေါ့အယံပြဒနာရှိတယ်တခါတည်းပဲကျွန်မပြောလိုက်ခြင်းတယ်မောင်တို့တွေတတ်တယ်မှာတစ်ဖက်ကိုထွက်သွားဖို့အတွက်ထွက်သွားကြတဲ့ဒီပီမှာမနေနိုင်တော့လို့ဆိုပြီးတော့မှအကြောင်းပြည့်ချက်မျိုးစုံနဲ့ထွက်သွားကြတဲ့ပုံကိုယ်တွေရှိတယ်ဒီလူတွေပြန်လာဖို့အတွက်ကြိုးစားနေတယ်ကျွန်မတို့ကလူသားချင်းဆိုရင်အလုံးကိုစားညာတယ်ဒါပေမဲ့ original view တွေဖြစ်တဲ့မရိုတို့ခမီးတို့ဒိုင်းနေတို့သက်တို့ရခိုင်တို့အဲ့မောင်တို့မှာနေကြတဲ့လူတွေဟာအရေးခင်ဖြစ်ဖြစ်တဲ့နောက်ပိုင်းမှာနေစရာမရှိအိုးမရှိအိမ်မရှိအခုတည်းရှိနေရတယ်။ဒါတွေကိုကိုလုတ်ပေးဖို့မလိုအပ်ဘူးလား။ဒါတွေကိုမလိုမလုတ်ပေးဘူးဆိုရင်ပြည်သူတွေငြိမ်းချမ်းပါလား။လူတယောက်သွားလာခင်ကိုပေးလိုက်တယ်ဆိုကလေးကထိုးပုတ်ကိုဒီဘလို့လူမျိုးလဲဘလို့ပုံစံမျိုးကင်ဆောင်လာလဲဘလို့လုံခြုံရေးပေးရမလဲဆိုတာပြည်သူတောင်မှမဟုတ်တော့ဘူး။အဲ့ဒါအစိုးရရဲ့တာဝန်ဖြစ်သားပြီနိုင်ငံတော်ကိုလုံခြုံအောင်ထားနိုင်တဲ့ရန်တရားကအစိုးရမှာပဲတာဝန်ရှိတယ်အစိုးရကပဲလုပ်ရမှာဖြစ်တယ်